အားလုံးပဲမင်္ဂလာပါခင်ဗျအခုကျွန်တော်ရောက်နေတဲ့နေရာကဆယံပါရဂွန်ရှော့ပင်းစင်တာရဲ့ဂိတ်နံပါတ်1နားကဝင်ပေါက်မှာပါဗျဘန်ကောက်မြို့တွေကရှုခင်းတွေအထင်ကြီးနေရာတွေကိုအမိုးဖွင့်နှစ်ထပ်ကားစီးပြီးတော့လေပတ်ကြီးလို့ရမယ်အဲလီဖန့်ဂိုဂိုကုမ္ပဏီရဲ့စိုက်စီးရင်တိုးကားတွေကဒီဝင်ပေါက်နားကနေစထွက်ပါတယ်ဗျကားတွေကဆယံပါရဂွန်ကနေ50-50နဲ့ချတစ်စီးထွက်ပါတယ်မနက် 9:00 ကြီးရမယ်ဗျနေဘူးတဲ့အချိန်မိုးရွာတဲ့အချိန်တွေဆိုရင်လေကားရဲ့အသွင်ဘက်မှာထိုင်ခြင်းထိုင်လို့ရအောင်နေရာလေးတွေလှုပ်ထားပေးပါတယ်ဒီကားရဲ့အနောက်ဘက်မှာရပ်ထားတာကနမဲကြီးဘရန်တွေကိုလျှော်သေးတွေနဲ့ရောင်းတဲ့ဆယံပရီမီယံအောက်လက်ဆိုတဲ့ရှော့ပင်းစင်တာကိုသွားတဲ့ရှတ်တယ်ဘတ်ပါဆယံပရီမီယံအောက်လက်အကြောင်းကိုကျွန်တော်ဗီဒီယိုလှုပ်ထားပြီးတာရှိပါတယ်ကွန်မန့်မှာလင့်ချထားပေးပါမယ
င်လောက်ပဲကြာပါတယ်။စီးကားကတော့တစ်ချောင်းစာအတွက်ကိုတယောက်ဘတ်150ပေးရပါလိမ့်မယ်ဗျ။ရှတယ်ဘတ်စီရဲ့အချိန်စင်းကိုလည်းဖော်ပြပေးလိုက်ပါတယ်ဗျ။နှစ်ထပ်ဘတ်ကားစီးပြီးတော့ဘန်ကောက်မြို့ကိုပတ်ကြီးချင်သူတွေပဲဖြစ်ဖြစ်ဆီယမ်ပရီမီယံအောက်လက်မှာဈေးဝယ်ထွက်ချင်သူပဲဖြစ်ဖြစ်အဆင်ပြေကြမယ်လို့ထင်ပါတယ်ဗျ။